ဒီကားပြပွဲမှာကားဝယ်သူတွေစိတ်ဝင်စားလာတဲ့လျှက်စကားတတွေကိုပွဲထုတ်ထားပါတယ်။အိုင်ရွန်မန်မန်ပြပွဲတင်လာကြတော့ကိုညဝင်းကပြပြပါလိမ့်မယ်ရှင်။ ကမ္ဘာတော်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေရှိနေတဲ့ကြားကပဲဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာနိုင်ငံတကာကားပြပွဲကိုပြီးခဲ့တဲ့သတင်းပတ်တည်းကျင်းပခဲ့ပါတယ်။ဒါပေမဲ့ပြပွဲလာမဲ့ကားကုမ္ပဏီဝန်ထမ်းတွေကိုဗစ် ၁၉လက္ခဏာမရှိဘူးဆိုတာကိုသိကြအောင်စစ်ဆေးခဲ့ကြဖို့ကားပြပွဲစီစဉ်သူတွေကသတိပေးထားတာပါ။ပြပွဲမှာဥရောပသမဂ္ဂ EU ရဲ့နှစ်ထောင်နှစ်ဆယ်တခုနှစ်စီးမျဉ်းသတ်မှတ်ချက်တွေနဲ့အညီထုတ်ထားတဲ့လက်စစ်ကားအသစ်တွေဒက်စီယောဘက်ထရီနဲ့ပါမောင်းလို့ရတဲ့ hybrid ကနဲ့ my hybrid ကားတစ်စင်းဟာ၁ကီလိုမီတာမောင်းတိုင်းကာဗွန်ဒိုင်အောက်ဆိုက်တန်ငွေ၉၅ဂရမ်သာပြန်မြထွက်ရမယ်လို့ကားထုတ်လုပ်တဲ့ကုမ္ပဏီတွေကိုညွှန်ကြားထားပြီးအရင်ကဆိုရင်၁ကီလိုဂရမ်မှာကာဗွန်ဒိုင်တန်ငွေ၁၃၀ဂရမ်လောက်ထွက်ခဲ့တာပါ။ဒီဂျနီဗာကားပြပွဲကိုကြည်ကျင်းအားဖြင့်ကားထုတ်လုပ်သူတွေအပေါ် PR ပိုများလာတာပေါ်လွင်စေပါတယ်။ကိုရိုနာဗိုင်းရပ်စ်အန်ဒီရဲ့ဆိုးရိမ်မှုကြောင့် Coronavirus is potentially a disaster. Coronavirus ka kabezo tuku lo phit la ba de. Tu ga taman tabawa be yan ya le o taniya re ma kwet pi phit da myo ma hoh ba bu. Yoga kusa ma so lo khii twa la kwen de ta myin lite da ga ga de ji phit la bu lo wat de pisi a sait pain dwe a chei mi mya bu so yin ga thot lo ye thi kai la ba de. ကိုယ်စိုးရင်ကားအပေါ်ပစ္စည်းထုတ်တဲ့စက်ရုံတော်တော်များများပိတ်ထားရပါတယ်အထူးသဖြင့်တော့တရုတ်နိုင်ငံနဲ့တခြားအာရှနိုင်ငံတွေမှာပါဂျနီဗာကားပြပွဲမှာတော့ထုံးစံအတိုင်းဈေးကြီးလို့နဲ့ကားတွေကိုသာပြသလိမ့်ရှိပြီးလူချမ်းသာတွေကသာဝယ်စီးကြတာပါဒီနှစ်ကားပြပွဲမှာတော့ဂျက်ကွာလမ်ဘိုဂီနီလန်ရိုဗာဖို့ဒ်မစ်ဆူဘီရှိနဲ့နစ်ဆန်စတဲ့ကုမ္ပဏီတွေရဲ့ဈေးအမြင့်ကားတွေကိုပြ